PSV ရဲ့ဒီ Cody Gakpo တို့လိုကစားသမားတွေကိုလည်း Chelsea တင်းနေနဲ့ဒါစိတ်ဝင်စားနေတယ်ဆိုပြီးတော့လည်းကျွန်တော်တို့တက်ပါတယ်ဆိုโอเคပါချက်စီကိုအပိတ်နေကြတဲ့ချက်စီချင်းညီကိုရေချက်စီချစ်ပရိသတ်တွေအားလုံးပဲမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစီလို့ဥစွာပထမနှုတ်ခွန်းဆက်တာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းအရာတွေကိုပဲတည်တံပုံမှန်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ CBD YouTube Channel နဲ့ Facebook Page တွေကနေလည်း Brother တွေအားလုံးကိုပြန်လည်ပြီးတော့ချူဆိုလိုက်ပါတယ်ဆိုတော့ပြအားလုံးသိရတဲ့အတိုင်းပဲပေါ့နော်လက်ရှိချိန်မှာဆိုလို့ရှိရင်တော့အပြောင်းရွှေ့စည်းကွက်ရဲ့ Deadline Day ကိုရောက်ရှိနေပြီဖြစ်တယ်ဒါကြောင့်စံတော်ချိန်ငနေလေးကွာဟာချက်ရှိတဲ့အတွက်တော့သူတို့ယောပမှာတော့ကျွန်တော်တို့ deadline ရောက်ဖို့အတွက်လိုသေးတယ်ပေါ့ဗျာငနေလေးအချိန်အားဖြစ်ဆိုလို့ရှိရင်တော့လိုနေသေးတယ်ဒါကျွန်တော်တို့နောက်တစ်နေ့လောက်မှာပေါ့နော်ကျွန်တော်မြန်မာစံတော်ချိန်နဲ့ဆိုရင်အဲ့လိုမျိုးအနေထားမျိုးမှာရှိနေကြပေါ့နော်ဒါပေမဲ့ဘလို့ပဲပြောဒါတော့စွာရဲ့နောက်ဆုံးချိန်မှာ Chelsea အသင်းအနေနဲ့လိုအပ်တဲ့အသင်းရဲ့နေရာတွေအတွက်အပြင်းထန်ကြိုးပမ်းနေတာလို့ကျွန်တော်တွေ့ရတယ်ဆိုတော့ဒါတက်ထားတဲ့သတင်းလေးတွေကိုတစုတစီနဲ့စူးစီးဖော်ပြပေးသွားပါမယ်ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ဒါ Telegram ရဲ့ဖော်ပြချက်အရဆိုလို့ရှိရင်လက်ရှိချိန်မှာပရီးမီးယားလိဂ်အသင်းတင်ဖြစ်တဲ့ Brighton အသင်းဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကိုယ်နဲ့ကစားသမားလေးဖြစ်တဲ့ Billy Gilmour ကိုဂျိုးပန်းနေရလို့သိရတယ်။ဂျိုးပန်းနေတဲ့အချိန်မှာပြီးတော့ closing လည်းဖြစ်လာတယ်လို့ကျွန်တော်သိရပြီးတော့ Brighton အနေနဲ့ Billy Gilmour ကိုကျွန်တော်ပါမင်းနဲ့ဒီပေါ့နော်အပီးသက်အပြောင်းရွှေ့ပုံစံမျိုးနဲ့ခေါ်ယူနေတာဖြစ်တယ်လို့ဆိုထားတယ်။ဒါပေမဲ့လက်ရှိအချိန်မှာဆိုလို့ရှိရင်တော့ Thomas Tuchel ရဲ့ plan ထဲမှာလည်းပီလီဂေးမားအပေါဝင်ခြင်းမရှိသေးတဲ့အတွက်ကျွန်တော်တို့ဒီအပြောင်းရွှေ့ကဖြစ်သွားနိုင်တယ်လို့ဆိုထားတဲ့အချိန်ကျွန်တော်နာမည်ကျော်အားစားသတင်းတောက်ဖြစ်တဲ့ Fabrizio Romano ကလည်း Brighton အသင်းအနေနဲ့လက်ရှိချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါပီလီဂေးမားအတွက်ပေါ့နော်နောက်ထပ် new offer တစ်ခု Chelsea သင်းလက်ခံနိုင်လောက်တဲ့ပမာဏရှိတဲ့အနေအထားမျိုးနဲ့ကန့်လန့်သွားဖို့ပြင်ဆင်နေတယ်ဆိုပြီးတော့ဖော်ပြလာခဲ့တာပဲဖြစ်ပါတယ်ဆိုတော့ပီလီဂေးမားကိုယ်တိုင်ကလည်းဒီရသည်မှာ Chelsea သင်းမှာနေရာရဖို့ကရှင်းရှင်းပြောရရင်တိတ်ပြီးတော့အလားအလာမကောင်းတဲ့အချိန်မှာအသင်းကနေထွက်ခွာသွားနိုင်တဲ့ကစားသမားတယောက်ဖြစ်ကျွန်တော်တို့တွေအစောကြီးတည်းကတော့သတ်မှတ်ထားတာရှိတယ်။ချက်စီးတဲ့မကလည်းအစောကြီးတည်းကသူ့ကိုအဓိကအားဖြင့်ပေါ့နော်။ဒါလူသစ်တွေရောက်လာပြီလို့ရှိရင်အသင်းကနေပြီးတော့ဒါပြန်လည်ပြီးတော့အငှားချဖို့ရောင်းချဖို့အတွက်ပြင်ဆင်နေတဲ့အပိုင်းတွေရှိတယ်။ရာသီပွဲစဉ်အချို့ပေါ့နော်။ခြေစောင်းပွဲစဉ်အချို့မှာလည်းသူ့ကိုကြည့်ရတာကသူကလေးနဲ့အရန်ကြီးအားရတဲ့အနေအထားမျိုးတိတ်ပြီးတော့မပေါ်လွင်တာကြောင့်မလို့အသင်းကနေထွက်ခွာသွားနိုင်တယ်လို့အစောကြီးကတော့တွက်ဆထားတာတော့ရှိတယ်။ဆိုတော့ Brighton ကိုရောင်းရွှေ့သွားမှာဆိုတော့ညီကိုရီအနေနဲ့ဘလို့အမြင်တွေရှိတယ်ပေါ့နော်ကစားသမားကတော့တကယ် quality ရှိတဲ့လူငယ်တယောက်ဖြစ်သတ်မှတ်ခြင်းခံထားရပြီမဲ့သူ့အနေနဲ့ကတမျိုးပဲဗျကိုယ်လည်းမှာကစားတဲ့အချိန်မှာနည်းနည်းလေးလိုအပ်ချက်လေးတွေတော့ရှိနေတာပဲဖြစ်တယ်ပေါ့နော်ဆိုတော့ Brighton က Pominet D နဲ့ transfer မပိတ်ခင်မှာခေါ်ယူသွားဖို့အတွက်ပြင်ဆင်နေပါတယ်အဲနောက်မှာတော့ကျွန်တော်တို့တော်တော်လေးဒီပြောရဆိုရတော့ဘာဆိုနာတင်းရဲ့တိုက်စင်ဖြစ်သူဘီယာအမေရိကပါမီယာရဲ့ situation ပေါ့နော်ဆိုတော့ဘာဆိုလိုနာနဲ့ချက်စီတင်းနဲ့ဂျာမန်အခုချိန်ထိဒါလက်ရှိကျွန်တော် DBU ရိုက်နေတဲ့အချိန်ထိကိုဘာဆိုလိုနာနဲ့ချက်စီတင်းနဲ့ဂျာမန်ဆွေးနွေးနေစေအနေထားပဲဖြစ်တယ်ဒါပေမဲ့ဒီကလပ်အသင်းနှစ်ခုစလုံးကတော့ဒီ transfer မပိတ်ခင်မှာအမြန်ဆုံးသဘောတူညီမှုရရှိနိုင်ဖို့အတွက်ကြိုးပမ်းနေတယ်အာရှုပ်နေတာက Chelsea အသင်းကလည်းတချို့သော report တွေရေဖော်ပြချက်မှာတော့ဒီဘယ်နောက်ခံလူ Marco Alonso Plus ကျွန်တော်တို့ cash ပေါ့နော်ကျွန်တော်တို့ငွေကြေးတွေထည့်ပြီးတော့ကန့်လန့်ချင်တယ်လို့သိရတယ်ပြီးတော့တချို့သော report တွေမှာတော့ Chelsea အသင်းက Euro 15သန်းပဲ Aubameyang အတွက်ပေါ့နော် Euro 15သန်းပေးမယ်အဲ့ထက်ပိုပြီးတော့ Chelsea ကမပေးဘူးဆိုပြီးတော့ရေးသားနေကြတာကိုလည်းတွေ့ရတယ်တချို့သော report တွေမှာဆိုလို့ရှိရင်အဲ့ဒီပမာဏကို Barcelona အသင်းကလက်မခံတဲ့အတွက် Chelsea အသင်းဟာသူတို့ရဲ့ offer တွေအားလုံးကိုတော့မwithdraw လုပ်တိုက်တယ်လို့တော့မှပြောထားတာတွေလည်းရှိတယ်။ဒါပေမဲ့အခုနောက်ဆုံးတက်ထားတဲ့ Romano ရဲ့ report မှာတော့ Barcelona နဲ့ Chelsea တင်းနဲ့ကြာမှာလဲဒီ Aubameyang ရဲ့ situation နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ဒါ solution တစ်ခုကိုအမြန်ဆုံးရှာဖွေနိုင်ဖို့အတွက်စူးစမ်းနေတယ်လို့သိရတယ်။လက်ရှိချိန်ထိဒီ Barcelona တင်းရဲ့ရုံးခန်းမှာဒါ Chelsea တင်းအနေနဲ့ကျွန်တော်တို့ဖက်ကတာဝန်ရှိသူတွေအားလုံးပေါ့နော်ဆိုတော့ကျွန်တော်တို့တွေဆွေးနွေးနေကြတော့မှဖြစ်တယ်လို့သိရတယ်ဆိုတော့ new proposal တော့ Chelsea တဲ့မကလုတ်သွားဖို့ရှိတယ်ဒါပေမဲ့အလားဟာဆိုလို့ရှိရင်လည်းကျွန်တော်တို့က Euro 15သန်းဝင်းကျင်လောက်ပဲရှိဖို့အတွက်များတယ်လို့ဖော်ပြထားတာကိုကျွန်တော်တို့အနေနဲ့တွေ့ရတယ်ပေါ့နော်ဆိုတော့ Aubameyang ကိုယ်တိုင်ကတော့ Chelsea အသင်းကိုပြောင်းရွှေ့ဖို့အတွက်ဆန္ဒရှိပြီးသားအနေထားဖြစ်တယ်အဲ့ဒီအတွက်ကဘာမှကျွန်တော်တို့ကစိတ်ပူစရာမလိုတဲ့အနေထားတစ်ခုမှရှိတယ်လို့ဆိုထားတယ်ဒါပေမဲ့လည်းအပိသက်သဘောတူညီမှုမျိုးကိုတော့ရဖို့အတွက်ကကလပ်အသင်းကြားတော်တော်လေးကြိုးစားအထောက်အထားမဲ့အပိုင်းဖြစ်တယ်လို့သိရတယ်သို့တော်လည်းခေါနာကပြောသလိုပဲနှစ်ဖက်အသင်းတာဝန်ရှိသူတွေအနေနဲ့ဒီ transfer window မပိတ်ခင်မှာ
တဘောတူညီမှုရလိမ့်မယ်လို့အပြေအဝါဒါကျွန်တော်တို့ယုံကြည်မှုရှိနေတယ်ဖူဘရီမန်ရဖို့အတွက်အပြေအဝါအာရုံစိုက်ပြီးတော့လှုပ်ဆောင်နေကြတယ်ဆိုပြီးတော့ပဲကျွန်တော်တို့တွေနောက်ဆုံးတက်တဲ့အတင်းအရာနဲ့သိရတာဖြစ်ပါတယ်ဆိုတော့ဘလို့ဖြစ်သွားမလဲဆိုတာတော့မသိသေးဘူးပြတချို့သောရပိုတွေမှာလည်းမာကိုအလွန်ဆိုနဲ့အိုဘာမီယန်ဒဲဒဲတွေပါလေကျွန်တော်တို့ကြားနေတယ်ဒီပါ0ရဲ့ဖော်ပြချက်မှာပေါ့နော်ကျွန်တော်လုံးဝကိုဆွတ်တီးပုံစံမျိုးတွေတောင်မှဒါချက်စီတင်မကလည်းကြိုးပမ်းနေတာရှိတယ်လို့သိရပါတယ်ဆိုတော့လုံးတော့လုံးနေတယ်ဗျမလုံးလို့လည်းမရဘူးเนาะဆိုတော့ဘလို့မျိုးဆက်ဖြစ်သွားမလဲဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့စောင့်ကြည့်ရမယ်အနေထားတည်းရပဲဖြစ်ပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့တွေချက်စီတင်စိတ်ဝင်စားနေတယ်ဒီရုရှားရဲ့ potential ရှိတဲ့လူငယ်ကစားသမားတယောက်လို့သတ်မှတ်ခြင်းခံထားရတဲ့အာဆင်ဇက်ခါယန်ပေါ့နော်အားလုံးသိတဲ့အတိုင်းပဲချက်စီတင်စိတ်ဝင်စားနေကြတာဖြစ်တယ်အထူးသဖြင့်တော့ချက်စီတင်နေတဲ့တော်ဘောလီတို့ဟာတူခဲအတွက်နေမာကိုတော့မှခေါ်ပေးဖို့အတွက်ကျန်ရွယ်ခဲ့သေးရလို့သိရတယ်ဒါပေမဲ့နေမာကလုံးဝအပတ်လေးပဲမဖြစ်ဘူးပေါ့ဗျာအဲ့ဒီနေထားကြောင်းမလို့သူတို့အနေနဲ့ဒါနောက်ထပ် potential ရှိတဲ့တိုက်စစ်ကစားသမားတွေကိုရှာဖွေတဲ့နေရာမှာ Rafael Leo တို့ Arsene Zakaria တို့ကိုလည်းဒါကျွန်တော် radar ထဲမှာထည့်သွင်းထားတယ်ဆိုပြီးတော့ကျွန်တော်တွေပေါ်ပြလာတယ်ပေါ့နော်ဆိုတော့ Rafael Leo ကိုလည်း Chelsea တင်းနေနဲ့ potential ဒီတစ်ခုနေနဲ့တော့ဆွေးနွေးဖို့အတွက်လှုပ်ဆောင်နေဆိုပြီးတော့မနေ့ကတတိယနေ့တော်တော်များများထွက်တယ်ဒါပေမဲ့ Aubameyang ရဲ့ situation ကအခုချိန်ထိ ongoing ပဲရှိနေသေးတဲ့အတွက်အများကြီးတော့ Rafael Leo ကိုကျွန်တော်တို့ကမျှော်လင့်လို့မရဘူးပေါ့ဗျာအဲ့ဒီအနေထားမှာဒီ Arsene Zakaria ကတော့ကျွန်တော်တို့စိတ်မကောင်းစရာတစ်ခုပေါ့နော်အားလုံးသိရတဲ့အတိုင်းလက်ရှိချိန်မှာ Ukraine နဲ့ Russia တို့ရဲ့ဖြစ်နေတဲ့ဝါကြောင့်အခုဆိုလို့ရှိရင်ပေါ့နော်ဒါ Premier League ဘက်ကအဲ့ဒီလိုမျိုး Russia ကစားသမားတွေကိုအယောင်ွယ်ပြုလုပ်တာကိုကျွန်တော် sanction လုပ်ထားတယ်ပေါ့နော်အဲ့ဒီတော့ Dynamo Moscow သေးရဲ့ကိုယ်လည်းကစားသမားလေးဖြစ်တဲ့ Arsene Zakaria ကိုခေါ်ယူဖို့အတွက် Chelsea တင်းနေနဲ့ block လောက်ခံရနိုင်တယ်လို့ကျွန်တော်သိရတာပဲဖြစ်ပါတယ်။ဒါ Nisa Cancellor ကဖော်ပြထားတာဖြစ်တယ်ပေါ့နော်။အဲ့ဒါကတော့ကျွန်တော်အစိုးရကတော့တွက်ဆထားတာလို့ရှိတယ်ဗျ။ Arsene Zakaria ကို Chelsea တင်းနေနဲ့ခေါ်ယူလို့ရနိုင်ပါမလားပေါ့နော်။ဆိုတဲ့အနေထားကြောင့် ကျွန်တော်တို့မလွယ်ကူလှတဲ့အနေထားတရက်လို့ပဲပြောရမှာဖြစ်ပါတယ်။ဒါ Thai Sport ရဲ့ဖော်ပြချက်မှာတော့ Thomas Tuchel အနေနဲ့ Chelsea တင်းရဲ့တာဝန်ရှိသူတွေကိုကွင်းလယ်ဇာမားတယောက်နဲ့ Striker တယောက်ကို Deadline Day မတိုင်ခင်မှာအမြန်ဆုံးခေါ်ယူပေးဖို့အတွက်တောင်းဆိုထားတယ်လို့လည်းဆိုထားတာကိုကျွန်တော်အနေနဲ့တွေ့ရပါတယ်။အဲဒီနောက်မှာတော့ကျွန်တော်တို့ဒါ Thai Sport ရဲ့စက်တဲ့ဖော်ပြချက်ရပါတော့။အားလုံးသိရတယ်မနေ့ကလည်းအဲဒီသတင်းကတော်တော်လေးကြီးတယ်ဗျာနော်။အခုလည်းကျွန်တော်တို့ဒါတွက်လာတဲ့သတင်းတွေကိုကြည့်မယ်ဆိုလို့ရှိရင် Jacob Cavario ရဲ့ situation မှာ Chelsea တင်းနဲ့ Jacob Cavario ကိုဒါအမှန်တကယ်လိုချင်နေတဲ့အနေထားတစ်ရက်မှာကစားသမားကတော့ဒီတရားဒီကိုအဲဒီ RB Leipzig မှာပဲဆက်ပြီးရှိချင်တယ်ပေါ့အဲ့ဒါကို Chelsea တင်းကလိုက်ရောသွားဖို့ရှိတယ်အထူးသဖြင့် Chelsea တင်းကဒီကျွန်တော် Christian Pulisic ကိုခေါ်ယူခဲ့တော့ကလိုမျိုးပုံစံနဲ့နည်းနည်းစင်နေပေါ့ဗျာကစားသမားကိုသူတို့အနေနဲ့ full agreement ရအောင်ယူမယ်အဲ့ဒါပြီးလို့ရှိရင် January transfer window အထိအဲ့ဒီ RB Leipzig မှာပဲသူပြန်ပြီးတော့အငှားချတာမျိုးပဲဖြစ်ဖြစ်လုပ်မယ်ပေါ့ဗျာဆိုတော့သူတို့အနေနဲ့ဒီပေါင်85တန်းတချို့သော report တွေမှာတော့ပေါင်85တန်းမှာ9တန်းနဲ့ဒီကစားသမားကိုခေါ်ယူဖို့အတွက် Leipzig နဲ့ဆွေးနွေးနေလို့သိရတယ်ဒါပေမဲ့ဒီတခြား report တွေအားလုံးကိုဗျာ report တွေကအများကြီးရှုပ်ရှက်ခတ်နေအဲ့လိုအနေထားမှာတချို့သော report တွေရဲ့ဖော်ပြချက်မှာကြာတော့လေဒီ club အသင်းနဲ့တင်းကြမှာဒီကစားသမားရဲ့ situation နဲ့ပတ်သက်ပြီး agreement ရဖို့ကအရန်အလန်းဝေးနေစေဖြစ်တယ်လို့သိရတယ်ပြီးတော့ Manchester City အသင်းကလည်းစိတ်ဝင်စားနေတာဖြစ်တယ်လို့သိရတယ်ပေါ့နော်ဆိုတော့တော်တော်လေးဒီ Chelsea တင်းနေနဲ့ပိတ်ခံပြီးမှာတော့တေချာလေးကြိုးပမ်းနေတာတော့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ခုချိန်ထိတော့ဒီလုံးဝသဘောတူညီမှုရပြီးတော့လက်မှတ်ထိုးတဲ့အပြောင်းရွှေ့တွေကိုတော့မမြင်တွေ့ရသေးတာပဲဖြစ်တယ်ပေါ့နော်ဆိုတော့ဆက်လက်ပြီးတော့ကျွန်တော်စောင့်ကြည့်ရမှာဖြစ်တယ်ကဗာရီယောကလည်းတော်တော်လေးဒါပေမဲ့အတိတ်ပဲတော့တိတ်တော့မရှိလာဘူးပေါ့ဗျာအခုချိန်မှာကရှင်းပြောရရင်ခန်းစစ်ကဝက်စလီဖိုဖာနာရောက်သွားပြီနော်ဖိုဖာနာကကျွန်တော်တို့ဒီဒေးဗစ်အော့စတင်ရဲ့ပေါ်ပြချက်မှာတော့ပေါင်တန်း80လောက်နဲ့ပဲ Chelsea တင်ရလိုက်တာပေါ့နော် No add on bonus တွေလို့တော့မှရေးထားတာတွေ့ရတယ်ပေါ့ add on bonus တော့မပါဘဲနဲ့ပေါင်တန်း80အပိတ် Chelsea တင်ခေါ်နိုင်ရတာလို့သိရတယ်ဒါ information လေးပေါ့ဆိုတော့လေဝက်စလီဖိုဖာနာကိုခေါ်ပြီးပြီးပြီဖြစ်တယ် Azpilicueta ရှိတယ် Chalaba ရှိတယ်ကျွန်တော်တို့တရားကိုဆေးပါရှိတယ်ကျွန်တော်တို့တစ်ဖက်မှာကူလီပါလီရှိတယ်ပေါ့နော်ဆိုတော့အဲ့ဒီအတွက်၅ယောက်လောက်တော့ရှိနေပြီပေါ့နော်လိုအပ်ရင်ကူကူရယ်လာလဲ left side center back အဖြစ်ကစားနိုင်တဲ့အချိန်မှာခုချိန်မှာတော့နောက်ထပ်ခံစီကစားသမားတူဦးကိုအာယုံစိုက်တာထက်ကျွန်တော်တို့ကွင်းလယ်ပိုင်းနဲ့တိုက်စစ်ပိုင်းကိုပဲ Chelsea တင်းနေနဲ့တီချာလေးအာယုံစိုက်ပြီးအားပြည့်တင်တယ်လို့တော့ကျွန်တော်ဘက်ကတော့ယူဆတယ်ဆိုတော့တစ်ဆက်တည်းမှာပဲကျွန်တော်တို့ဒီ David Austin ရဲ့ပေါ်ပြချက်ရပါပေါ့နော် Chelsea တင်းဟာဆိုလို့ရှိရင် Everton အသင်းရဲ့တိုက်စစ်ကစားသမားလေးပေါ့နော် Anthony Gordon ကို
ကျွန်တော်ပေါင်းတန်း40ထပ်ပို့ပြီးတော့တိုးပေးဖို့အတွက်ဆန္ဒမရှိဘူးလို့သိရတာပဲဖြစ်ပါတယ်ဆိုအလုံးသိတဲ့အတိုင်းပဲ Everton ရဲ့ potential မြင့်ဆိုပါလူငယ်ကစားသမားလေးကို Chelsea အသေးတွေနဲ့တော်တော်လေးဒါကြိုးပမ်းနေဆိုပြီးတင်ပြထွက်တယ်ပေါ့နော်ပထမပြောတော့ကတော့ပေါင်းတန်း60လောက်ထိပေးပြီးတော့ကံလမ်းမှုရှိတယ်လို့ဖော်ပြထားပေမဲ့ကျွန်တော်တို့ David Austin ရဲ့ဖော်ပြချက်မှာတော့ဒီပေါင်းတန်း40ထပ်ပို့ပြီးတော့ Chelsea သင်းဟာဆိုပါကစားသမားကိုပေးချေသွားဖို့အတွက်ဆန္ဒမရှိဘူးလို့ဆိုလာခဲ့ပါတယ်အဲ့နောက်မှာတော့ကျွန်တော်အနေနဲ့နောက်ထပ်သတင်းတစ်ပုဒ်ကိုသွားကြည့်တာကဒီ IAF ရဲ့ကစားသမားတွေကို Chelsea အသင်းအနေနဲ့ချင်းရွယ်လာတဲ့အနေအထားမျိုးကိုကျွန်တော်တို့အနေနဲ့တွေ့ရတယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီ IAF အသင်းရဲ့ကွင်းလယ်ကစားသမားဖြစ်သူ Edson Everett နဲ့နောက်ဆီးအသင်းအနေနဲ့စိတ်ဝင်စားလာတယ်ဆိုပြီးတော့ဒါဖော်ပြလာခဲ့တာပဲဖြစ်တယ်ဒါပေမဲ့တစ်ဖက်မှာလည်း IAF အသင်းအနေနဲ့ current situation မှာတော့ဒီ Edson Everett ကိုရောင်းချသွားဖို့အတွက်ဆန္ဒမရှိဘူးလို့ဆိုလာတာပဲဖြစ်ပါတယ်ဆိုတော့FC Avara ကိုယ်တိုင်ကတော့လောလောဆယ်မှာဒီအသင်းကနေထွက်ခွာပြီးတော့ Chelsea အသင်းကိုပြောင်းရွှေ့ခြင်းနဲ့အနေထားမျိုးမှာရှိတယ်။အထူးသဖြင့်သူ့အနေနဲ့ Premier League ကိုဒါလာရောက်ပြီးတော့ဒါကစားခြင်းနဲ့အနေထားမျိုးမှာရှိတယ်ပေါ့ဗျာ။သို့တော်လည်းဒီကလပ်အသင်းဖြစ်တဲ့ Ajax အသင်းကိုယ်တိုင်ကတော့လက်ခံဖို့တော့အခက်အခဲတွေရှိနေတယ်ဆိုပြီးတော့ဖော်ပြထားတာဖြစ်တယ်။ Chelsea အသင်းအနေနဲ့ဒါကျွန်တော်ကွင်းလည်နေရာအတွက်ပေါ့နော်။ကွင်းလည်နေရာအတွက်ကြံရွယ်လာတဲ့အနေထားတရက်လို့ကျွန်တော်တို့အနေနဲ့ပြောလို့ရတာပဲဖြစ်တယ် David Austin တို့ Johnson Sport တို့ပေါ်ပြချက်မှာဆိုလို့ရှိရင် Chelsea သင်းဟာ Euro 50ဝင်းကျင်နဲ့ဒါကျွန်တော်တို့ approach လုပ်ခဲ့တာဖြစ်တယ်လို့သိရတယ်ပြီးတော့ကျွန်တော် add on bonus တွေလည်းပါတယ်လို့သိရသလိုတစ်ဖက်မှာလည်းခုနကပြောလို့ပေါ့နော်ကျွန်တော်တို့ဒါ Ibrahim ဒါ Sangare ပေါ့နော် PSV ရဲ့ကျွန်တော်တို့ကစားသမားဖြစ်သူ Ibrahim Sangare ကိုလည်းစိတ်ဝင်စားနေလို့သိရတာပါဆိုတော့ IA ရဲ့ဝင်လည်ကစားသမားနဲ့ PSV ရဲ့ဒါကစားသမားတို့ကို Chelsea တင်းနေနဲ့စိတ်ဝင်စားနေတဲ့အနေအထားဖြစ်တယ်။ဒါပေမဲ့ဒီအနေအထားတွေကလည်းကျွန်တော်တို့ရှင်းရှင်းပြောရရင်အများကြီးတော့ဒါတိုးတက်လာတဲ့အရေးအယံတွေတော့ကျွန်တော်မတွေ့ရတဲ့အနေအထားတရမှာပဲရှိတယ်ပေါ့နော်။ဆိုတော့ဆက်လက်ပြီးတော့ဆွေးနွေးနေသေးပဲ။ဟိုတတိယနေရာတော်တော်လေးတက်တယ်ပြီးတော့ PSV ရဲ့ဒီ Cody Gakpo တို့လိုကစားသမားတွေကိုလည်း Chelsea တင်းနေနဲ့ဒါစိတ်ဝင်စားနေတယ်ဆိုပြီးတော့လည်းကျွန်တော်တို့တက်ပါတယ်။ဆိုတော့ PSV ရဲ့ကစားသမား2ယောက်ပေါ့ဗျာ Ibrahim Sangare နဲ့ကျွန်တော်တို့ကိုဒီကပိုရောပေါ့နော်ဒါပေမဲ့စင်ကာရီကတော့ကျွန်တော်တို့ PSV မှာပဲဆက်နေဖို့ရှိတယ်လို့လည်းသတင်းတွေကထွက်ပါတယ်သတင်းတွေကပွားစီတက်နေတော့ကျွန်တော်ပြောရတော့မှဟိုရောက်ဒီရောက်ပုံစံမျိုးလေးတွေဖြစ်သွားတယ်ပေါ့နော်ဆိုတော့အဲ့လိုအနေထားမှာရှိတယ်နောက်ပြီးတော့ Aston Villa အသင်းကလည်းကျွန်တော်တို့ရဲ့ဒီကွင်းလယ်ကစားသမားလေးဖြစ်တဲ့ Kana Kalaha ရဲ့ situation တွေအပေါ်မှာစိတ်ဝင်စားမှုတွေရှိနေပြီးတော့စောင့်ကြည့်မှုတွေပြုလုပ်နေတယ်လို့လည်းကျွန်တော်တို့သိရပါတယ်ဆိုတော့အသင်းကနေပြီးတော့ထွက်သွားနိုင်တဲ့ကစားသမားတွေလည်းရှိတယ်ဝင်လာနိုင်တဲ့ကစားသမားတွေလည်းရှိနေတာဖြစ်ပါတယ်ဒါပေမဲ့အခုချိန်ထိတော့ဒန်တီဖြစ်သွားတဲ့အပြောင်းအရွှေ့တွေကိုကျွန်တော်တို့အနေနဲ့မြင်တွေ့ရဖို့အတွက်စောင့်ဆိုင်နေရတဲ့အနေအထားပဲဖြစ်ပါတယ်ဆိုတော့ဒီကလေးမှာကျွန်တော်ဒီဆက်ပေးခြင်းနဲ့ Chelsea သတင်းတွေကတော့ဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်လည်း Chelsea သတင်းတွေ Chelsea ကြောင့်လည်းပြန်တွေ့ကြအောင် See you next video ပါ